ဇူလိုင်လ20ရက်နေ့မှာဆိုတော့နာမည်ကျော်နေတဲ့ Baby Monster Group မှာ Dance and Music Entertainment စုပေးပွဲဒုတိယမြောက်ရက်မှာအမိုက်စားဖျော်ဖြေနေပဲ Keyboard စစ်စစ်ကိုတကယ်ပြန်ပြီးတော့ယူဆောင်လာပေးကြပါလိမ့်လက်ပင်ရဲ့ညီမငယ်လေးတွေဖြစ်ကြတဲ့သူတို့ဟာ professional စမ်းစွာနဲ့စင်မြတ်သက်ဖျော်ဖြေမှုတွေစွမ်းစာတတ်သိပြေဝမှုတွေမိုက်လွန်းတဲ့ကာကွက်တွေနဲ့ဓာတ်ရိုက်လိုက်တီဆိုနိုင်စွာတွေနဲ့ fan တွေကိုအကောင်းဆုံးဆွဲဆောင်နေခဲ့ပါလိမ့်ဒီနယ်ပယ်မှာကျင်းလည်လာတာက9နှစ်လောက်ရှိထားသလိုမျိုးနဲ့လူအတက်အဖွဲ့ကပထမဆုံးအချိန်စုပွဲပွဲကိုတက်ရောက်ဖျော်ဖြေခွင့်ရခဲ့တယ်ဆိုတာမယုံနိုင်စရာပဲဖြစ်ပါလိမ့်ပွဲကိုလက်ဖျားခါပွဲ monster intro နဲ့ဖွင့်ခဲ့ပြီးတော့ baby monster က chip better f lighted နဲ့ forever လိုမျိုးသူတို့ရဲ့နာမည်ကျော်တဲ့ချင်းတွေကိုတီဆိုကပြခဲ့ကြပါလိမ့်မကအိုကလစီကွင်းမှာလဲဖန်ပေါင်းတထောင်ကျော်ကတက်ကြွစွာနဲ့အားပေးနေပဲတချင်းတွေကိုအတူဆိုခဲ့ကြပါရင်အထူးခြားဆုံးဖြစ်ခဲ့တဲ့အခိုက်အတန့်လေးကတော့ Forever Intro မှာလုံကြက Baby Monster ဆိုပြီးကြွေးကြော်အော်ဟစ်ကကောင်မလေးဝင်လက်ခံခဲ့တဲ့အချစ်တွေနဲ့အားပေးမှုတွေကိုပေါ်လွင်စေခဲ့တာပါမြုံနေစရာဖျော်ဖြေမှုအပြင် Baby Monster ကသူတို့ရဲ့ fan တွေနဲ့လည်းချစ်စရာကောင်းစွာရင်းနှီးပြောဆိုမှုရှိခဲ့ကြပါရင်သူတို့ကိုသူတို့တရုတ်လိုမျိုးမိတ်ဆက်ခဲ့ကြပြီးတော့အော်ဟစ်တန်တွေဖြစ်စေခဲ့ကတရုတ်မှာသူတို့ရဲ့ကြီးမားတဲ့အောင်မြင်မှုတွေကိုလည်းထင်ရှားစေခဲ့ပါရင်ဖျော်ဖြေမှုအတွင်းဖန်တွေနဲ့နီးစပ်မှုယူခဲ့ပြီးတော့သူတို့ရဲ့ show တွေမှာကိုတွေ့ထိမြင်မှုတွေကိုလည်းပေါင်းစပ်ခဲ့ကြပါရင်စိတ်ဝင်စားဖို့ကောင်းစွာနေပဲသူတို့စီမှာတရားဝင် live stick တွေမရှိသေးပေမဲ့ live page live stick တွေကိုပွဲကွင်းအလယ်မှာမြင်နိုင်ကဘေးပင်တို့အားပေးမှုကဆက်လက်အနိုင်ရနေသေးဆဲစွာကိုတက်တည်ပြနေပါရင်အောက်ဖွဲ့ဖျော်ဖြေပွဲအပြီးမှာတော့ Baby Monster ကတောင်ကိုရီးယားကိုပြန်လာခဲ့ကြပါရင်ဇူလိုင်လ23ရက်နေ့မှာတော့မကာအိုကနေအင်ချွန်လေးစိတ်ကိုဘီကင်းစွာနဲ့ပြန်ရောက်ရှိခဲ့ကြပါရင်းနိုင်ငံတကာကနှလုံးတောင်းဝေကိုဆက်လက်အပိုင်သိမ်းဖို့ရှိနေတာကြောင့်ဒီအရေးရှင်ရှိတဲ့ကျဲပွင့်လေးတို့ရဲ့အနာဂတ်ကတောက်ပနေလျက်ရှိပါရင်းအဲ့ဒီအချိန်မှာဂျင်းနီကတော့ဖော်ပြထားခြင်းမရှိတဲ့အစီအစဉ်တစ်ခုနဲ့ NA ကိုရောက်နေခဲ့တာပါမကြသေးခင်ကမှ Blackpink ရဲ့ Mirror Park ကို Rose နဲ့ Simi Hebro နဲ့အတူ Bedbally He က Mesu Hisa မှာဆိုင်ထိုင်နေတာကိုမြင်ခဲ့ကြပါရင်းရှာရှာပါတင်ထားတဲ့ဓာတ်ပုံတစ်ပုံမှာဆိုတော့ Simi Heb ကအမေရောင်ကျိုးတလုံးအပြာရောင်အားကစားပေါင်းပြီးတော့တကယ်ကိုမှလွတ်လွတ်လပ်လပ်ပေါ့ပေါ့ပါဝတ်ထားတာကိုလည်းမြင်နေရပါတယ်။ဂျင်းနီကတော့မော်ကီရဲ့အမ်စတာဒန်ဆန်နစ်နီကမျက်မှန်နဲ့အမိုက်စားဒီဇိုင်းတွေကိုဝတ်ဆင်ထားတာလည်းတွေ့နေရမှာဖြစ်ပါတယ်။ဒါအပြင်ဇူလိုင်လ20ရက်နေ့မှာတော့ဂျင်းနီက NA မှာတကခုစားရိုက်မယ်လို့လည်းကြားသိရပါတယ်။ NA ကိုအဲ့ဒီအချိန်လေးမှာရောက်လာတဲ့သူမရဲ့ဝန်ထမ်းကဒါဝေကို Instagram မှာမျှဝေထားတာပါ။အဲ့ဒီတည်းရဲ့ theme ပဲဂျင်းနီရဲ့ Label of Atalia ကနီနီကပီဘာရာနဲ့ကပ်အနုပညာဝီအတွက်စံတင်ကီတာအပ်တစ်ခုကိုတင်ဆက်ခြင်းအဖြစ် surprise ဖြစ်ဖွယ်လှူရှာမှုကိုပြုလုပ်ခဲ့ပါတယ်။ဒါတင်မကသေးပါဘူး။ OA ကမကြသေးခင်ကမှ OA logo နဲ့ of Australia brand တို့အတွက်နိုင်ငံတကာအမှတ်တစိတ်ရရှိဖို့အတွက်လည်းကြိုးစားထားခဲ့ပါတယ်။ဂျင်းနီက GN1 နဲ့အတူသူမရဲ့ကိုပိုင် product ကို promote လုပ်ဖို့အတွက်ရိုက်ကူးရေးလုပ်မဲ့ပုံပဲပေါ်ပါတယ်။ Lisa Rockstar လုပ်ခဲ့တဲ့ပုံစံမျိုးပဲဖြစ်ပါတယ်။သူမရဲ့ကိုပိုင် brand Simi Hip Beauty နဲ့အတွေ့အကြုံရှိထားမှုကလည်းဂျင်းနီသူမရဲ့ brand အသစ်ကိုစတင်တဲ့နေရာမှာအကူအညီကြီးတစ်ခုဖြစ်စေခဲ့ပါတယ်။ဆိုလိုတာကဂျင်းနီဟာသူမရဲ့ပထမဆုံး solo album GN1 နဲ့သူမရဲ့ Nini Bra version product တွေကိုမကြခင်ထုတ်တော့မယ်ဆိုတာပဲဖြစ်ပါတယ်။အဲ့ဒီအခါမှာ Rockstar တချင်းက online platform မှာအထူးသဖြင့် TikTok မှာလည်း select trend ဖြစ်နေဆဲပဲဖြစ်ပါတယ်။ fan ပေါင်းများစွာက Sally တွေနဲ့ YG ဝန်ထမ်းတွေပါ Blackpink ရဲ့အသက်အငယ်ဆုံးအဖွဲ့ဝင်လေးရဲ့ YG နဲ့အပြီးပထမဆုံး solo ထုတ်မှုကိုအားပေးကြတဲ့အကြောင်းပြသဖို့အက challenge တွေမှာပါဝင်ထားကြပါရင်အန်အောဆီယာအနေနဲ့17ရက်မင်ဂယူကပါ The Trend Challenge ကိုလီစာနဲ့အတူတိတော့မှကပြဖျော်ဖြေခဲ့ပါလိမ့်လီစာနဲ့မင်ဂယူတို့အကြားအပေးယူကောင်းမှုကိုဖန်တွေကတဘောကျခဲ့ပြီးအက challenge အတွင်းသူတို့အချင်းဘယ်လိုဝေရှိကြအားပေးခဲ့ကြတဲ့အကြောင်းတွေကိုထောက်ပြထားပါရင်ဒီပူပေါင်းမှုကရုတ်တရက်တုံ့ပြန်ချက်ပေါင်းများစွာကိုဖြစ်စေခဲ့ပြီးတော့အများစုကသူရဲ့စီချက်မှန်မှုနဲ့ energy wave ကိုဂျင်းအားပေးခဲ့ကြပါရင်1999ခုနှစ်ဖွာငွေရှင်တဲ့အချိန်ချင်း sport လုပ်ပြီးကြတာကိုမြင်ရတာကကြည်နူးစရာပဲဖြစ်ပါရင်မင်ဂယူကိုရှိကျနေကြရင်လည်း 97 ဖွာနောက်ထပ်နာမည်ကျော် idol တယောက်ပါဝင်နေမှုကိုလည်း fan တွေကသတိထားမိခဲ့ပါရင်သူကတော့တခြားသူမဟုတ်ပါဘူးကြောင်ကူပဲဖြစ်ပါလိမ့်ဆိုလိုဝေအတွက်အက challenge နေမှာအဖွဲ့တော်ဝေအပြင်ကပထမဆုံးသူ့အဖြစ်မင်ဂယူကိုလီစာနဲ့ကြောင်ကူတို့ရထားရှင်းဟာချစ်စရာကောင်းလွန်လာပါလိမ့်မင်ဂယူကတကယ်ကိုမှစစ်မှန်တဲ့အမျိုးသားတငယ်ရှင်ပဲဖြစ်ပါလိမ့်ကြည့်ရှုပြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ